Okay, hello mẹ, mình gặp á. Tôi nói thì lifestyle series episode 1 ngắn để biểu mấy số chủ đề bài đấy. À, thì bây giờ đó tôi nói thì mà, sau này nếu tôi nói thì anh ạ, anh yêu, à, cùng một là vì phụ là cái bài đấy. À, tôi nói cũng giống như này cả, thì bố là cùng mà xí đấy, bố là cùng mà xí đấy thì cùng một cố giống như cái bài đấy. Đấy, thế này, thì nếu tôi nói thì blog cả, à. Mesiru you know ajin video ni ma nyun bi ni de bo no M50 weber da kaung ma de soe di M50 mark 2 go you know kit lan ne yai chi nya bo no ba ti ta le soe yin no you know ho ajin nong ma yai tha de video yin ne shin me soe yin you know khu lo lan shao wi twa de kha ja yin ya you know yin no di AC5 ne yai dong a soe yin a lo myo lo byo ma le di atan a lo myo atan ga le nenele blu blu macam je je atan ni pa de tuno di bass microphone ne san na ba no tuno san nai kha ja ya lo myo aim ma ni yai me tuno a lo myo tou na so lo bass microphone ne me tuno yai de san ni de atan nenele je je li pa de da mai di kaung nga ja lo a lo myo atan ni tait pi lo ma pa bu lo thin ya de ba no pi daw lo shi yin tuno di autofocus ga le di kaung ga di eye tracking ba no di mesti go live video di focus live ဖြတ်ပြီးတဲ့ဟာပါတယ်ဗောနော် face tracking နေမှာဟုတ်ဗောဒီ eye tracking ပါတယ်အတွက် auto focus အရင်စိတ်ချပါတယ်တော့အရင်တော့အလိုမျိုး auto focus out ရတာတော့လုံးဝမရှိဘူးအဲတော်တော်လေးအဆင်ပြေတယ်သုံးပါလားအဲ့ဒါလေးပါပဲဒါကျွန်တော်ဒါဒီ85 camera နဲ့ရိုက်တဲ့အချိန်မှာဒါဘယ်လိုမျိုး result ကောင်းနေရတယ်ဆိုတာကိုကျွန်တော်ဒါမိတ်ဆွေတို့တကယ်လက်တွေ့ရိုက်ရတာဖြစ်ပါတယ်အရင်တော့ကျွန်တော်မိတ်ဆွေတို့ပြောတဲ့85 camera ကောင်းတယ် A6400 တော့ပါဘူးဒါပေမဲ့ကျွန်တော်မှစမ်းဖို့တော့မရှိတော့ကျွန်တော်အဲ့လိုမျိုးလက်တွေ့ကျွန်တော်မစမ်းပြရဘူးပေါ့နော်အခုကတော့ဒါကျွန်တော်လက်တွေ့စမ်းပြတာပဲဖြစ်ပါတယ် Okay အခုကျွန်တော်နည်းနည်းဟိုဘက်ချက်သွားကြအောင်ခင်ဗျ Okay ဆိုတော့ကျွန်တော်ဒီနေရာမှာကကြတော့ကျွန်တော်ကလေးတော့ဗောနော်ဒီအကြီးကတော့ဖူးခတ်မှာရောက်နေတဲ့လူတွေတော့ဗောနော်ဖူးခတ်မှာရောက်နေတဲ့ကလေးတွေဆိုရင်မိဘတွေနေနေဗောနော်ဒီလိုကုမုံမှာလာပြီးတော့ထားတင်တယ်ပြောရလို့ရှိရင်ဒီကလေးတွေလည်းပို့ပြီးတော့အဆင်ပြေတယ်ဗောနော်ဘာလို့လဲဆိုတော့ကျွန်တော်အိမ်ကအာတီဆိုရင်အဲ့လိုမျိုးတိတ်ကြောင်းအောင်တိတ်မသွားခြင်းဗောနော်ဒါပေမဲ့သူ့အနေနဲ့ဒီကြောင်းသွားရဲဆိုရင်ခံစားချက်ပေါ်မှာပျော်တယ်ဘာဖြစ်လဲဆိုရင်ကျွန်တော်ဒီမှာကုမွေးဘေးမှာဆိုရင်အဲ့လိုမျိုးcandy sign လေးလိုမျိုးကျွန်တော် jelly တွေပဲရောင်းနေအဲ့လိုမျိုး sign လေးလည်းရှိတယ်ပြောလို့ရှိရင်ကစားကွင်းရှိတယ်အဲကစားကွင်းမှာရှိတယ်ဗောနော်သူကဒီကစားကွင်းကတက်တက်နေရမှာပါဒါပေမဲ့ကုမွားဖွင့်ထားတော့မဟုတ်ကစားကွင်းဒါပေမဲ့ဒီကစားကွင်းလည်းရှိတဲ့အတွက်အဲ့လိုမျိုးအဲကလေးတွေပို့ပြီးလာခြင်းနဲ့ပြောလို့ရှိရင်ကျွန်တော်ဒီဘက်မှာဆိုရင်ဒီကလေးတွေပို့ပြီးတော့အဆင်ပြေမဲ့ဒီငငယ်လေးတွေကဗောနော်ဒီလို train လို့ရမယ်တိုက်ကွန်ဒို class တွေလည်းရှိတယ်ဒီမှာဟောပြောလို့ရှိရင်ပကြီးသင်တန်းတွေရောဗောနော်အဲ့လိုမျိုးကျွန်တော်ပကြီးဆွဲတာတွေကစားလိုမျိုးအကုန်ရှိပါတယ်အဲ့တော့တော်တော်လေးအဆင်ပြေတယ်ဗောနော်ကျွန်တော်အနေနဲ့ဒီနေရာကိုလာပြီးတော့အဲ့လိုမျိုးကိုမအိမ်မှာကလေးအနေနဲ့ဥမာဒီချိန်မှာဆိုပြကျွန်တော်ဒီကြောင်းသွားထားဖို့လည်းအဆင်မပြေဘူးဗောနော်ဥမာကျွန်တော်ဒီထိုင်းကြောင်းတချို့ဆိုရင်တော့ထိုင်းကြောင်းတွေပဲသွားထားကြတယ်ဒါပေမဲ့အကယ်၍မိတ်ဆွေအနေနဲ့ထိုင်းကြောင်းသွားထားဖို့လည်းအဆင်မပြေဘူးဆိုရင်တော့ကျွန်တော်အနေနဲ့ဒီကိုမမလာထားဖို့အတွက်အကြံပေးချင်ပါတယ်ပြီးတော့ကိုမငါသူကနေ့တိုင်းလဲလာကြမလို့ဗောနော်သူကတပတ်မှာသူက2ရက်ပဲဗောနော်တပတ်2ရက်ကိုမသူကမနေ့ဒီ9နာရီကနေ7နာရီထိကိုမိတ်ဆွေတွေနဲ့ကိုအဆင်ပြေမဲ့အချိန်ကိုသူကရွေးပြီးတော့တက်လို့ရတယ်ဗောနော်အဲ့တော့ပို့ပြီးအဆင်ပြေရပါဗောနော်ကျွန်တော်စနေနေ့ကနေပဲပေါ့ပြီးတော့လို့ရှိရင်ကျွန်တော်ဒီမိတ်ဆွေတွေနဲ့ဒီလိုမျိုးဘယ်လိုပြောမလဲဒီ sport shoe တွေဗောနော်အဲ့လိုမျိုးတွေလိုချင်တဲ့မိတ်ဆွေတွေဆိုရင်လည်းဒီနောက်မှာဆိုရင်ဒီဖနက်ဆိုင်ဗောနော်ရှိပါတယ်မိုက်ပါတယ်ဒီကဖနက်ဒီအားကစားလုပ်ပြခဏဒီပေါ့နော်โอเคဒါတော့ဒါဒီကုမွန်ဒီဟိုပါပေါ့နော်ဘုတ်လိုဖလမ်ဘုတ်အကတီပေါ့โอเคတော့ဒီမှာဒီအပြင်မှာဆိုရင်လည်းအဲ့လိုမျိုးကော်ဖီဆိုင်လေးလည်းရှိတယ်ပေါ့နော်ဒါဆိုရင်လည်းအဲ့လိုမျိုးထိုင်ဖို့အတွက်ကော်ဖီဆိုင်တချို့ဒီလိုမျိုးကလေးကိုဒီမှာလာထားပြီးွားပြီဆိုရင်လည်းအောက်မှာကျွန်တော်ထိုင်ဖို့တော့လည်းမျိုးကော်ဖီတိုင်းလေးလည်းရှိရပါတော့။အဲ့အတွက်ပို့ပြီးတော့အဆင်ပြေပါတယ်ကျွန်တော်စောင့်ဆောင်ရတာပြီးအဆင်ပြေပါတော့။ပြောရလို့ရှိရင်ကျွန်တော်ဒီဒီဆိုင်ဒီဆိုင်လည်းမဟုတ်ဘူးပေါ့နော်ကော်ဖီတန်ရှေ့ဒီမှာဆိုလည်းလည်းမျိုး A ဆိုင်လေးတွေပြောရလို့ရှိရင် 7-Eleven နဲ့နေတယ်အဲ့တော့ကျွန်တော်
ကျွန်တော်မနက်စာကျွန်တော်မနက်စောစောလာလေလို့ပေါ့နော်ဥမာကျွန်တော်ဆိုရင်လဲရှင်းနိုင်လောက်အင်းကနေထွက်လာတာဆိုတော့ဒီကိုရှင်းနိုင်ခွဲကိုတော့ဆိုရောက်တယ်အဲ့တော့အကယ်ဝေးကလေးကိုဘာမှမလိုမျိုးကျွန်တော် ဒီပုတ်လက်ကုန်းကမစ်စလိုတီလာတော့မသိဘူးဒီတင်မော်တွေရှိတယ်ဘာလို့ဒီမှာကျွန်တော်ဒီလက်စရီတင်မော်တွေရှိတယ်အဲ့လိုမျိုးခီးသွားလို့လည်းရတယ်ဘာလို့ဒီမှာလက်မှတ်ဝယ်ပြီးတော့အဲ့လိုမျိုးဂျွန်းတွေကိုလည်းသွားမယ်ဆိုရင်ဒီမှာအဲ့လိုမျိုးငှားလို့ရတယ်ဘာလို့တို့လူဘယ်နှယောက်ဆိုတယောက်ချင်းဆိုရင်တော့တို့အဲသွားတဲ့အတုပ်ရှိမှတော့လိုက်တာပေါ့ဒါပေမဲ့ညာသွားဖြစ်အဲ့လိုမျိုးတစ်စည်
nara di kumong go lami pepa bila pepa le. Oh, dah ni. Jono di kamera balik cepat yang lain lah. Kamera apa masuk? Jono lesi aku di mana? M50 buat no jono. Nenek M50 ni makau ni actually dia mah jono hulasi ini di Cina ni tu ya soin no jono mana ka? Api itu entah lah, walaupun jono battery api itu entah lah. Aku jono di mana yang dah soin, kamera jono double yang dah banyak ni soin. Anu mau naik gua lalu sih, walaupun naik gua lalu tahu nasi bi. Aje mah jono battery jauh mah jauh walaupun matu itu walaupun aro nail lupa jor eh, aro tenda lalu tapi jor makan walaupun jono tenir orang yang mesuah sama biu dah metron jono tenir naik naik lalu kalau isi jalur yang melu tenir walaupun aro jono dah M50 go buat apa dia pada? Kalau sih di M50 ya full review bawa, nanti nanti YouTube mati ni deh video deh macam nanti di M50 ya full review le lah video tni bawa me. Okay, nanti nanti ni video ni lagi bawa me. Nampak video jawab jadi jawab me. Hello.